People's Spring ရဲ့တနေ့စာသတင်းတူထွားအစီအစဉ်ပါဒီကနေ့ဩဂတ်လ10ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေထဲကတချို့ကိုကောက်နှုတ်တင်ဆက်သွားမှာဖြစ်ပါတယ်ပထမဆုံးသတင်းကတော့အပြည့်ရစာချုပ် NCA ပြတ်သွားပြီလို့ KNU အတိအလင်းပြောတဲ့သတင်းပါတနင်္ဂနွေလောက်ပြစ်ခတ်တက်ခိုက်မှုရစဲရေးစာချုပ် NCA ရဲ့အခြေခံမှုတွေကိုအာဏာသိမ်းစစ်ကောင်စီကဖျက်ဆီးလိုက်တဲ့အတွက်စာချုပ်ပြတ်သွားပြီလို့ကရင်မျိုးသားအစည်းအရုံး KNU ကဒီကနေ့မှတရားဝင်ပြောဆိုလိုက်ပါတယ် KNU ခေါင်းဆောင်ပိုင်းတွေပြန်လည်ရွေးချယ်ဖွဲ့စည်းပြီးရက်တရကြာမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ KNU အထွေထွေအတွင်းရင်းမှူးဘဒူစောတာတူမူကပြောလိုက်တာပါ NCA စာချုပ်အခန်းတင်မှာပါတဲ့အခြေခံမှုတွေကိုစစ်တပ်ကနင်းချေဖျက်ဆီးလိုက်တာလို့ KNU ကဆိုပါတယ်အဲ့ဒီမှုတွေကတော့နိုင်ငံရေးပြဿနာကိုစစ်ရေးနဲ့မဖြေရှင်းဖို့လူထုတစ်ရက်လုံးရဲ့အသက်အိုးအိမ်စီးစိမ်လုံခြုံမှုရှိစေရေးအချက်တွေပါဝင်ပါတယ်ဒီမှုတွေကိုအာဏာသိမ်းစစ်ကောင်စီကဖျက်ဆီးပစ်လိုက်တယ်လို့ KNU ကဆိုထားတာပါ NCA နဲ့ပတ်သက်လို့ကျွန်တော်တို့လိုက်နာစရာအကြောင်းမရှိတော့ပါဘူးလို့ KNU အထွေထွေအတွင်းရင်းမှူးဗဒူစောတာတူမူကဆိုပါတယ် NCA ကိုအသုံးပြုပြီးနိုင်ငံတကာနဲ့လူထုကိုစစ်ကောင်စီကလှည့်စားတဲ့ကိစ္စတွေဟာ KNU နဲ့သက်ဆိုင်ခြင်းမရှိတော့ဘူးလို့လည်း KNU ဘက်ကအသိပေးထားပါတယ်ဒါအပြင်စစ်ကောင်စီကကျင်းပပေးမယ်ဆိုတဲ့ရွေးကောက်ပွဲကိုလည်းလက်မခံဘူးလို့ KNU ကဒီကနေ့သတင်းစာရှင်းလင်းပွဲမှာထပ်လောင်းပြောဆိုလိုက်တာပါ KNU ဟာစစ်တပ်အာဏာသိမ်းပြီးနောက်တိမ်းရှောင်လာသူတွေကိုခိုးလုံခွင့်ပေးတာ PDF တွေကိုစစ်တင်တဲ့နဲ့စစ်ရေးဆိုင်ရာကူညီတာတွေကိုလှုပ်ဆောင်ပေးနေပါတယ်လက်ရှိမှာလည်း KNU လက်အောက်ခံကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ PDF တပ်တွေပူးပေါင်းတိုက်ပွဲဝင်နေကြတာရှိပါတယ် KNU ဟာဦးသိန်းစိန်အစိုးရလက်ထက်မှာNCA စာချုပ်ကိုလက်မှတ်ထိုးခဲ့တာပဲဖြစ်ပါရဲ့ရှင်ဒုတိယသတင်းကတော့မြန်မာစစ်တပ်ကိုလက်နက်မရောင်းချဘူးလို့တောင်ကိုရီးယားဖြေရှင်းတဲ့သတင်းပါမြန်မာစစ်တပ်စီလက်နက်တင်ပို့ရောင်းချတာကိုတင်းတင်းကြပ်ကြပ်တားမြစ်ထားတယ်လို့တောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးဌာနကဗုဒ္ဓဟူးနေ့မှာကြေညာလိုက်ပါတယ်စစ်ကောင်စီခံတပ်အမတ်ကိုလက်နက်ပြပွဲဖိတ်ကြားတဲ့အပေါ်ဝေဖန်ခံရပြီးတဲ့နောက်မှာတောင်ကိုရီးယားဆိုရဘက်ကတုံ့ပြန်ဖြေရှင်းလာတာပါစစ်ကောင်စီခန့်တန်အမတ်ဦးတန်စင်ကိုပြီးခဲ့တဲ့မေလအတွင်းတောင်ကိုရီးယားမှာကျင်းပတဲ့လက်နက်ပြပွဲကိုဖိတ်ကြားတက်ရောက်ဝင်ပေးတဲ့လို့ရဟာအလွန်အမင်းစိုးရိမ်စရာဖြစ်တယ်လို့ကုလရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးအထူးကိုယ်စားလှယ် Tom Andrew ကဝေဖန်ခဲ့ပါတယ်ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာခြေစိုက်တဲ့တောင်ကိုရီးယားရဲ့ကုလအထူးကိုယ်စားလှယ်စီကို Tom Andrew ကစာပေးပို့ခဲ့တာပါအဲ့ဒီစာထဲမှာတော့စစ်ကောင်စီခန့်တန်အမတ်ကိုလက်နက်ပြပွဲစီဖိတ်တာဟာလက်နက်ရောင်းချခြင်းတဲ့သဘောပြတရာရောက်တယ်လို့စစ်ကောင်စီကိုတရားဝင်မှုပေးတယ်လို့မျိုးလည်းဖြစ်နေတယ်လို့ထောက်ပြထားပါတယ်။ဒီဝေဖန်ထောက်ပြမှုကိုတောင်ကိုရီးယားဘက်ကပြန်ဖြေရှင်းရမှာစစ်ကောင်စီတန်အမတ်ကိုဖိတ်တာထက်အာဆီယံအဖွဲ့ဝင်10နိုင်ငံလုံးကိုဖိတ်တာလို့ဆိုထားပါတယ်။ဒါအပြင်မြန်မာစစ်တပ်စီလက်နက်မရောင်းချဖို့တားမြစ်ချက်ကိုလည်းဆက်လက်ထားရှိစေဖြစ်တယ်လို့ဖြေရှင်းထားတာတွေ့ရပါတယ်ရှင်။နောက်ထပ်သတင်းကတော့လွတ်ငြိမ်းနဲ့လွတ်ပေးလိုက်တဲ့ပရဟိတအသင်းဥက္ကဋ္ဌကိုစစ်ကောင်စီပြန်ဖမ်းတဲ့သတင်းပါထောင်ကနေလွတ်လာပြီးတဲ့နောက်လပိုင်းအကြာမှာပဲမန္တလေးမြို့ရွှေမဟာနယ်ပရဟိတအသင်းဥက္ကဋ္ဌအမျိုးသမီးကိုစစ်ကောင်စီတပ်ကမနေ့ကထပ်မံဖမ်းဆီးလိုက်ပါတယ်အသက်45နှစ်အရွယ်ပရဟိတအသင်းဥက္ကဋ္ဌဒေါ်နွန်ွယ်ဝင်းဟောင်းဩဂတ်စတာ6ရက်နေ့မှာကြာရောက်တဲ့၈လလုံးနှစ်ပတ်လည်နေ့အွန်လိုင်းလှုပ်ရှားမှုမှာပါဝင်တယ်ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းခံရတာဖြစ်ပါတယ်ဒေါ်နွန်ွယ်ဝင်းကိုဖမ်းဆီးဖို့အတွက်စစ်ကောင်စီထောက်ခံတဲ့ Telegram တချို့ကလုံစော်ရေးသားပြီးတဲ့နောက်နိုင်ပိုင်းအကြာမှာပဲဖမ်းခံရတာလို့သိရပါဗျ။အောင်မြေသာဇံမြို့နယ်ကနေအိမ်မှာမနေ့ကနေကင်ပိုင်းလာရောက်ဖမ်းဆီးသွားတာလို့ဒေါ်နွန်ွယ်ဝင်းနဲ့နှိဆက်သူတဦးကအတည်ပြုပါဗျ။အိမ်စည်းကားနဲ့ရောက်လာတဲ့အရဝတ်တွေကဖမ်းဆီးသွားတာလို့လည်းဆိုပါဗျ။အခုလိုဖမ်းဆီးခံရတဲ့ဒေါ်နွန်ွယ်ဝင်းဟာစစ်တပ်အာဏာသိမ်းပြီး6လကျော်အကြာမှာဖမ်းဆီးခံရပြီးစူပူအောင်လုံစော်မှုနဲ့ထောင်ဒဏ်3နှစ်ချမှတ်ခံခဲ့ရပါဗျ။အဲ့ဒီနောက်ပြီးခဲ့တဲ့ကစုံလာပြည့်နှစ်လွန်ငိမ့်မှမှမန္တလေးအိုးဘိုထောင်ကနေပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်။ဒါပေမဲ့လာပိုင်းအကြာမှာပဲခုလိုဒုတိယအကြိမ်ထပ်မံဖမ်းဆီးခံရတာဖြစ်ပါတယ်။နောက်ဆုံးသတင်းကတော့ငွေလဲနှုန်းဈေးကွက်မှာကြက်ငွေတန်ဖိုးဆက်ကျနေတဲ့သတင်းပါ။စစ်ကောင်စီကကြက်2000တန်ထုတ်ဖို့ကြေညာပြီးချိန်ကလေးကတက်ရိပ်ပြနေတဲ့ငွေလဲလဲနှုန်းထားဟာဒီကနေ့မှအမြင့်ပိုင်းကိုပြန်ရောက်လာပါတယ်။ဒီကနေ့ဈေးကွက်ထဲမှာ American $ကိုကျက်3400ကျော်ဖြစ်ပြီးအဝယ်အယောင်းကိုတော့ကျက်40ဟထားတယ်လို့စုံစမ်းသိရပါတယ်။အလားတူပဲဗတ်နဲ့ကျက်လဲလဲနှုန်းထားမှာဒီကနေ့မှာတပတ်ကိုကျက်100အထိဖြစ်သွားပါပြီ။ဗတ်ယူကျက်ပေးဈေးကွက်မှာတော့အယောင်းနဲ့အဝယ်ကို2ကျက်ဟထားပါတယ်။
ချင်းဝေတံဘိုးဟာစစ်တပ်အာဏာသိမ်းတဲ့2022ခုနှစ်ဖေဖော်ဝါရီလတရက်ကစပြီးတော့ဆုတ်ယုတ်လာနေတာဖြစ်ပါတယ် People's Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်